Hello, I'm a good video guide, the lighting news neck, Kelvin Values, Chong Shimabima Pibare. Kumiloniga, Incatasan Life Pibare, Ho, you know what, don't Milo Musa Pibare, to a Wani, 80 ani, dear, watch Ashi at a town, Aguno by Ma, Mia Sadatare, a lady, a musa, Miloni, don't be la Javare.အခုပုံလေးကမျက်နှာချက်အလားစင်တဲ့နေရာတွေအသုံးပြုတဲ့ဒီ LED strip light tray မျိုးစားဖြစ်ပါတယ် AC ကျွေးပြီးသူက DC နဲ့လုပ်လုပ်တဲ့အမျိုးအစားဖြစ်ပါတယ်အခုပုံလေးကအိမ်ရှိမျက်နှာစာနေရန်နေပေါ်မှာတို့ဒီသတင်းပေါက်တိုင်ဒီမှာထွန်းတဲ့ wall and gate lamp ဖြစ်ပါတယ်ဒီပုံလေးတွေက ceiling light ဒီပေါ့ ceiling light panel light လို့ခေါ်ကြပါတယ်ခုနောက်ပိုင်းအသုံးများတဲ့တိုက်ဖြစ်ပါတယ်ဒါလေးတွေက halogen slide မီးလေးတွေဖြစ်ပါတယ်ဒါတွေကအယောင်ဆိုင်တာတို့ဆိုင်တို့မှာသုံးများတဲ့ပစ္စည်းတွေကိုထိုးပေးတဲ့ truck light မျိုးစားဖြစ်ပါတယ်ဒါတွေကအိတ်ခမ်းတို့ living room တို့မှာအလားစင်မီအဖြစ်အသုံးပြုတဲ့ wall light ဖြစ်ပါတယ်ညအိမီးဖြစ်လည်းအသုံးပြုပါတယ်ဒါလေးတွေက channel မှာထွန်းတဲ့ outdoor lighting အမျိုးအစားတွေဖြစ်ပါတယ်ကျွန်တော်တို့မီလုံးတွေဝယ်ယူတဲ့အခါ Kelvin အမျိုးအစားလိုက်အလင်းအားအမျိုးအစားလိုက်ဝယ်ယူရပါမယ်ကျွန်တော်တို့ one light ကို 2000K ကနေ 3000K ကြား natural light ကို 3500K ကနေ 5000K ကြား go light ကို 6000K နဲ့ 6500K နောက် cool light ကိုတော့ 8000K နဲ့ 1000K လို့ကြားကိုသတ်မှတ်ထားပါတယ်one light color ကအဝါရောင်ပတ်တမ်းပြီးနှစ်ထည်ကတော့အဝါဖြော့ရောင်ဖြစ်ပြီးတော့ cool light ကတော့အဖြူဘက်ကိုတမ်းပါတယ်နောက်ဆုံး cool light ကတော့မိုးဖြာရောင်ဘက်ကိုနည်းနည်းပါသွားပြီးတော့ Kelvin light ကျွန်တော်တို့ဝယ်ယူအသုံးပြုနိုင်ပါတယ် light တွေကိုကျွန်တော်တို့မီလုံးအမျိုးအစားပေါ်မူတည်ပြီးတော့မီးအားအဆွဲအားနှုန်းနဲ့အလင်းအားနှုန်းကွာသွားနိုင်ပါတယ်LED မီလုံးက7ဝက်ကို400 lumen ရပေမဲ့ဒီ standard တို့ halogen lamp တို့ဆိုဝါ40-29လောက်30နီးပါးလောက်သုံးမှသာ450 lumen လင်းအားကိုရရှိမှာဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ကျွန်တော် LED တွေကိုပဲအသုံးများပါတယ်သူတို့ကမီးအားစားမီးတက်တာပြီးတော့လင်းအားများရတဲ့အမျိုးအစားဖြစ်တဲ့အကြောင်းအခုနောက်ပိုင်းကျွန်တော်တို့ LED မျိုးစားတွေကိုပဲအသုံးပြုလာကြပါတယ်မီးလုံးတွေက Kelvin light လင်းအားကွာခြားသွားပါတယ်LED downlight တွေကို6ဝက်ကိုကျွန်တော်တို့ရေချိုးခန်း bedroom တွေ toilet တို့ corridor တို့မှာအသုံးပြုပြီးတော့3ဝက်ကိုတော့ဘားလိုမျိုးကလပ်လိုမျိုးနေရာမျိုးမှာအသုံးပြုပါတယ်တွဲဝက်နဲ့တန်းဝက်ကတော့ကျွန်တော်တို့အထွေအဆင်ပြေတဲ့နေရာမှာအသုံးပြုလို့ရပါတယ်ကျွန်တော်တို့ Technic လာရမှာဖွင့်လှစ်ထားတဲ့ electrical online course ကိုတက်ရှင်နေဆိုရင်တော့အခုဖုန်းနံပါတ်0942684889ကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်